ဒီ study တော့မှာတော့ understanding integers and flows ဆိုတဲ့ topic ကိုကျွန်တော် study note လုပ်ထားပါတော့အဲ rest မှာ sin integer နဲ့ cosine integer ဆိုတာနှစ်မျိုးရှိတယ် sin integer ဆိုတာကplus or minus ပါတယ်ပေါ့ cosine integer ကတော့ plus or minus မပါဘူးနော် plus or minus ပါလို့ရှိရင် तू ကrange ကသေးပြီးတော့ plus or minus မပါလို့ရှိရင် range ကကျဲတယ်ဘာလို့လဲဆိုတော့ plus or minus ရဲ့နေရာပေးလိုက်ရအောင်အဲ့တော့အဲ့ဒါခဏထားလိုက်ပါတော့အဲ့တော့ sin integer တွေကို rest မှာ i ဆိုတဲ့ notation နဲ့ denote လုပ်ပြီးတော့ sin integer တွေကိုကျတော့ u ဆိုတဲ့ sin u ဆိုတဲ့ notation နဲ့ denote လုပ်တယ်ပေါ့နော်အဲ့ပါဘာဘာရှိလဲဆိုတော့8 bit ရယ် 16 bit ရယ် 32 bit ရယ် 64 bit ရယ် 128 bit ရယ်ဆိုပြီးတော့ 128 bit ရှိရယ်ပေါ့နော်အဲ့တော့တကယ်လို့ i 8လို့ကြေညာလို့ရှိရင် 8 bit 8 bit ဆိုလို့ရှိရင် 8 bit ဆိုလို့ရှိရင် 255 ရှိရယ်ပေါ့နော် 8 bit အန်ဆိုင်းတီကြာ 8 bit က 255 ရှိရယ်အန်ဆိုင်းဖြစ်တဲ့အတွက်ကြောင့်မလို့ -255 မရှိဘူးမပါဘူးသူတည်းမှာplus 255 ဒီပဲပါအဲ့တော့တကယ်လို့ unsign 8 bit တွေကို256ကိုထည့်လိုက်လို့ရှိရင်ဘာ error တက်မလဲဆိုတော့ literal 256 does not fit into the type u8 whose range is 0 to 255เนาะအဲ့တော့သူ့ range က0ကနေ255ပဲရှိရတဲ့ကြောင့်မဟုတ်လို့8 bit က0ကနေ255ဒီပဲရှိရတဲ့ကြောင့်မဟုတ်လို့ဒီကောင်က fit မဖြစ်ဘူးပေါ့နော်မဝင်သွားဘူးပေါ့နော်အဲ့တော့တကယ်လို့အဲ့255ကိုပဲခုနထည့်လို့ဝင်သွားတဲ့255ပေါ့နော် 256ကိုထည့်လို့မဝင်ဘူး255 255ထည့်ရင် UA ထဲမှာဝင်တယ် assign 8 bit ထဲမှာဝင်တယ်တကယ်လို့ assign မဟုတ်ဘူးပေါ့နော် assign integer တွေကိုထည့်မယ်ပေါ့နော် assign integer က i နဲ့စာပေါ့နော်ခုနပြောခဲ့တယ် i နဲ့စာဆိုလို့ရှိရင်အဲ့ထည့်လို့ထည့်လိုက်မယ်ဆိုတော့ 255 does not fit into the type i8 whose range isminus 128 to 127အဲ့ကစိုင်းအင်တီဂျာ8 bit ကသစိုင်းအင်တီဂျာဆိုတော့စိုင်းအတွက်သူ bit ပို့ပေးလိုက်ရတဲ့ကြောင့်မလို့သူကတိုးသွားတယ်အဲ့တော့ -128 ကနေ -127 အတွင်းကိုတဲ့255ကိုထည့်လို့မရဘူးတဲ့အဲ့တော့ပြောပါဘာနော်နောက်နောက်တစ်ခုက float ပေါ့ float ဒီမှာကြတော့32 bit နဲ့64 bit floating point ရှိရပါတော့အဲ့တော့ syntax ကတော့ integer လိုပဲပေါ့နော် float ဆိုရှင် float ဆိုရှင် f32 ဆိုရှင် floating number 32ပေါ့နော်အဲ့တော့ let 1 is equal to 1 u8 လို့ပြောလို့ရှင် here a is the value of a with the u8 เนาะครับတကယ်လို့ဒါဆိုလို့ရှင်ဒါ unsigned integer8 bit ပေါ့เนาะ1 number 1ကို number 1ဆိုတဲ့ value ကို variable h ကိုထည့်တာဟုတ်ကျေးဇူးတင်ပါတယ်